ရှိပြီ3နှစ်ရှိပြီဆိုတော့ကိုယ့်ရဲ့ကြံကဘလို့အနေထားတွေရှိတယ်ကိုတို့အများဆုံးဖြစ်တဲ့အပင်တွေထားလို့8000တော့အဖြစ်ဖြစ်8000တော့ဆိုတာကျွန်တော်တို့တရက်လောက်ပဲရှိမှာပေါ့ဟုတ်ကောင်းတော့နည်းနည်းကြောမှာပေါ့12ပေကျော်မယ်ဟုတ်ပါတယ်8000တော့ဆိုကျွန်တော်ရက်က8000တော့မြင့်နေတယ်ဆိုတော့သဘောဖြစ်ပြောပြတာမှားတယ်12ပေကျော်တယ်12ပေကျော်လောက်ရှိတယ်မှာအလုံးဘက်ကရောဘယ်လောက်ရှိတယ်လုံးပါတော့ဆယ်ကြီးသူကညောစာကျွေးတဲ့ပုံမှန်မှုတူတယ်ညောစာကျတော့ညောစာကျွေးတယ်ဆိုတာတည်းများတယ်ညောစာကျွေးနိုင်ရင်ဒီလောက်အထိကျွန်တော်တို့ကြံထွက်တယ်အဲ့ဒါတေကာကိုတန်40အထိထွက်တယ်ညောစာကဟုတ်တေကာကိုတန်40အထိအကိုတို့ဟို3လီတာကာလမှာကြုံခဲ့ရတယ်ပေါ့နော်ဟုတ်ဒါမဲ့ကုန်ကြစိတ်ပြီးလာ40ကိုဘယ်လောက်ကျွေးရလဲဆိုတော့ဟုတ်ကဲ့ညောစာဟိုတင်ရ15ပလဲရ4ပလဲရ2ဟုတ်ကဲ့ချန်ရှိယာ830ကျွန်တော်သုံးဘူးတဲ့ဟာအဲ့တော့တမလားပြောလိုက်ကုန်ကြစိတ်ဘယ်လောက်ရှိတော့ဘယ်လောက်ရှိတယ်ဝင်မောက်အမောက်ကတော့25သိန်းသိန်းစိတ်ရှိတယ်စိတ်ကျော်တယ်ကုန်ကြစိတ်တေကပေါ်မှာတေကပေါ်မှာကုန်ကြစိတ်လောက်ရှိတယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ကုန်ကြအများကြီးပါမယ်ဟုတ်ကဲ့အခုကျွန်တော်တို့အခုစသုံးမယ်ဆွဲအားစုအများကြီးတက်တာမယ်ကျွန်တော်တို့အခုစသုံးမယ်ဆေးကဟိုဆေးပုတ်တွေကဟိုလည်းမဟုတ်ဘူးအဲ့ဆေးသုံးတာနဲ့အခုဘာဆေးမှထဲရကျွန်တော်တို့အဲ့လေးပါတခါလေးပြမှာဒီဆေးသုံးလိုက်ရင်ကျွန်တော်တို့သုံးတာတော့ဟုတ်ကဲ့ပါကျွန်တော်လည်းဟိုဘယ်လိုလဲဆိုတော့ကျွန်တော်ပြောတာဟုတ်ကဲ့ပါတွဲအားစုလေးနဲဝါမယ်တွဲအားစုဝေမောက်နဲဝါမယ်ထွက်နှုံးပိုကောင်းလာမယ်ဒီလိုပြောရမှာဒီတရားစဲမရှိခင်ကလေးဟိုတရားစဲမှလည်းကျွန်တော်ကြံတင်ဘူးတဲ့အဲ့တုန်းကတော့10တန်း12တန်းပဲကျုပ်တို့ဝင်နေဗျာအဲ့တုန်းကတော့တန်းအစိတ်30 40မရှိဘူးမယူဟုတ်ပါလား10တန်း15တန်း15တန်းပဲဟုတ်ဒီအဲ့တုန်းကပဲကျွန်တော်တို့လှုပ်လာခဲ့တာအခုမှဒီတရားစဲကတော့ခမဒီယူကေသုံးလိုက်ရဲ့ဇူကီကျွန်တော်တို့ပထမဆုံးသုံးကြည့်လိုက်ပါကိုတို့ပထမပြောတဲ့အထွက်နှုံးတက်ကိုဘလို့ကွာလဲဆိုတာကိုကျွန်တော်တို့ပြန်ပြောပေးကျွန်တော်တို့အခုလာပြီးတော့အခမဲ့ဖြန်းပေးတာစမ်းသက်ကာလဖြစ်တဲ့အတွက်ကုန်ကြစိတ်တက်တာမယ်တွဲအားစုတွေတက်တာမယ်နော်တွဲအားစုတက်တာကုန်ကြစိတ်တက်တာမယ်အထွက်နှုံးကအဲ့တက်မရောအောင်တိုးမယ်အခုတို့ပထမမျှော်မှန်းထားတဲ့ဒီလောက်ရှိတဲ့ဟာတွေဆိုတာတဲ့ကိုဒီတက်ကိုအိုက်တက်ကြီးတဲ့ဟာတွေဖြစ်သွားလိမ့်မယ်ဒါထမင်းဗာမျိုးစားမှမထင်နဲ့ organic ဖြစ်တဲ့အတွက်လေနော်မျိုးစားထက်တာမလို့သုံးကြည့်မှာကိုယ်တိုင်ကြုံမှကိုယ်တိုင်ယုံလိမ့်မယ်ကျွန်တော်တို့ကဒါအခုကြော်ညာဝင်တာနော်ကိုယ်တိုင်သုံးကြည့်လိုက်လို့မဖြစ်ဘူးဆိုရင်ကျွန်တော်တို့ကြားတဲ့ချိန်မှာလာပြောလို့ရတယ်ဒီပေမှာလည်းလာပြောလို့ရတယ်ဖုန်းနံပါတ်တွေလည်းရှိတယ်နော်ကျွန်တော်တို့ကစမ်းသက်ပုံးတဲ့ကာလဖြစ်တယ်အခုတို့သုံးကြည့်လိုက်ဇူကီပီပလက်တားလို့ပါမယ်ခမရတို့ဥစ္စာကသိချင်းဟောကောင်းခမရဟောကောင်းကတော့တခါတည်းပဲခဲ